Toki never, Toki never be swiss out. Level one tap is not a level two teame. Tamo, same is Dihao teame, Diduhai teame, Diduhai teame. The Chojaro, Jenna Chatea, see why his side affairs was she died. Minglava, yeah. Chicago, General Vincea Suraga, the professional theory. Professional theory, professional line with Tuama, the CY line war, Dudia Sagani in a Tuama, no, General Pina Neve, who are beset to Bono, the Pimina, the K, who is in Alana, the K, Army Georgia, to the Piam, which will be say at the only never yet to our. The children of the marketing, the Diga Tarava, who Pinao, Diga Piara Mobile, Pinya Biamazo, the Lumu, the Catapiati, Lolum Yauli, the Catapiasura, Gio, and the Libby of Payama Lolum Yau, but the Pinya Pinya Tinesura, the Gay Sape, Pima Ua, Biogena, Sape, Pima Castamau, Yanata Torre Lunga, the Tenama, we told Tenan, you Pamio Aminet. တယ်နန်းသူတပင်းအောင်မွေးထုတ်လို့မရဘူးဘာလို့လဲဆိုတော့လက်ချရင်းဆိုတော့တင်တက်တဲ့လူမှတင်တက်တာလေမတင်တက်တဲ့လူဆိုတာတင်းကိုမတင်တက်ဘူးတချို့ကြတော့လေအတင်းအယမ်းများပြီးတော့ဟိုတင်းတာအယမ်းများပြီးထုံသွားတယ်ရှိတယ်မတူးဘူးပေါ့နော်တကယ်တက်အောင်တင်တဲ့အထာလေးဆိုတာအယမ်းရှိတယ်ဆရာဖြစ်တင်တန်းတွေကိုတက်မှရတာပေါ့နော်ကျွန်တော်တို့စီမှာလေ ไทยနိုင်ငံမှာไทยလုပ်တယ်ไทยနိုင်ငံမှာไทยလုပ်တယ်ไทยဝင်มาလဲလုပ်တယ်ဗီယက်နမ်နိုင်ငံမှာလဲလုပ်တယ်ออสเตรียမှာတော့ไทยသွားလုပ်ခုတယ်ပေါ့เนาะအဲ့လိုမျိုးဒါစပင်းနဲ့ပတ်သက်တဲ့ဟာတွေကိုကမြန်မာနိုင်ငံသားတယောက်နေနိုင်ငံမှာဒီလိုမျိုးရက်တီနိုင်အောင်အင်တာနေရှင်နယ်ဖြစ်အောင်ကျွန်တော်ကနေရောဖန်တီးပေးထားပါဟုတ်အဓိကတော့လေတိလားအဲ့ပုံနေနဲ့အပြင်နေရတော့အဲ့နေရတော့ဒူမှာပဲ
ကျွန်တော်ကတော့ဒီစင်ကာပူလိုနေရာမျိုးမှာကျွန်တော်စပေးကျွန်တော်လုတ်ပေးပြီးပြီကျွန်တော်ကျွန်တော်ပြင်ပေးလိုက်တယ်ဆိုင်ကျွန်တော်ပြင်ပေးလိုက်တယ်ပြင်ပေးလိုက်ရင်ကျွန်တော်တခါမှလိုက်တာကတ်စတမ်ပါဦးဒီပုံစံတိုင်းထွက်မှာမဟုတ်ဘူးဒီပုံစံတဲ့30ရာခိုင်နှုန်းလျှော့ကြည့်ပြီးပါလို့တခါပြောလိုက်ပြီးသားတော့30ရာခိုင်နှုန်းဒီခရစ်လုတ်ပြီးတော့ကြည့်မှာဥပမာယောက်ကရန်ဒီထဲမှာလာနေတယ
ဒီလောက်တယ်အဲ့အဲ့တဲ့ဘယ်လောက်ချရမလဲဆိုတော့တက်တော့ဆိုရင်ကျွန်တော်က60ရာခိုင်နှုန်းလောက်ရုပ်ကိုချကြည့်ရမယ်ပေါ့နော်အဲ့ဆိုရင်တော့ဒါငခုရုပ်ကိုထွက်တယ်ပေါ့နော်အသားကြီးဆိုလဲအဲ့လိုပဲကြည့်ရမယ်ပေါ့နော်အဲ့အဲ့တဘောပြူပါပဲဒါဟိုပုံထဲမှာပါတဲ့ပုံကအပြင်ပုံနဲ့လုံးဝဒါမတူနိုင်တဲ့ကိစ္စတစ်ခုလေဒါလုံးဝဒါဟိုတဘာဝတရားကြီးပဲလေဒါကြီးကိုဟိုပုံမတူဆို
ဒီမှာတချို့ကနားမလဲတဲ့လူရှိသေးတယ်။စပင်းတစ်ခုကညက်တဲ့ဆိုရင်ကျွန်တော်ပြောချင်တာကပထမကျွန်တော်တို့မှာဒီဂိုင်လိုင်းဟက်လိုင်းဆိုတာပက်တန်လိုင်းရှိမယ်။နောက်ဒါရက်ရှင်ရှိမယ်။ဒီဂရီရှိမယ်။နောက်အင်နာလီယာအောက်တာလီယာဝိုင်းကတ်ချက်ကင်ဝိုင်းရှိမယ်။ဘလိုတိုင်းဘလိုရှိမယ်။ဒီအချက်တွေညီမှဘယ်လန့်စွာရှိသေးတယ်။ နောက်တစ်ခုကစတိုင်ဆိုတာရှိသေးတယ်။အဲ့ဒီအချက်တွေပြေဆုံးမှာစပင်းပုံတပုံကဖြစ်တာ။အဲ့ဒီစဲချက်မဖြစ်ခဲ့ရင်စပင်းပုံတပုံကပုံချမ်းပဲထွက်တာ။လက်ရှိအဲတွေ့နေရတာဒီချက်စဲချက်နဲ့မလုံးဝမကိုက်ညီလို့ပုံချမ်းတွေထွက်နေပြီးတော့ဇွတ်တွေပုံသွင်းလိုက်တဲ့ခါမှာပုံကလှသွားတယ်။ပြီးရင်အိမ်ပြန်သွားရင်ပုံကပြတ်သွားတယ်။အဲအဲ့လိုဖြစ်တာပါ။စပင်းညက်တာကတော့တပုံစံနဲ့ထွက်ပါတယ်။
အကောက်တို့အကောက်ကတော့ဒါနည်းနည်းတော့ဟို အဲ့လိုမျိုးဖွားထားပါကျွန်တော်ပတ်ဆက်ရတိုင်းမလုပ်ဘူးကျွန်တော်ပရော်ဖက်ရှင်နယ်တယောက်ဆိုတာစီးစနစ်စီကန်းရှိရမယ်ကျွန်တော်ကတော့စဉ်းစားတာပေါ့နော်ဒါပေမဲ့ဟိုဒီကားတော့အခုဒီကေ့စ်ကရဲ့သဘောတရားတွေကတော့ဒါတော့ဘာမှတော့မဆိုင်ဘူးဆိုပြီးအရင်ပျက်စီးတာမှမဟုတ်တာဟိုကောင်းနေရာလေးပဲပုံလဲလှနေရာပဲကျွန်တော်ကတော့ချိန်ပါတယ်အဲ့ပုံလေးဒါပေမဲ့ကျွန်တော်ကတော့ဒါလုံးဝပျက်စီးသွ
တချို့ကြတော့တချို့တို့ကြောင့်ပျက်စီးသွားမယ်ဆိုရင် professional တယောက်ဆိုတော့ပျက်စီးရင်မလုပ်ကြပါဘူးရှောင်ကြပါလေဟုတ်ရှောင်ကြတယ်စပင်းညက်ဆရာတိုင်းရှောင်ကြတယ် customer တွေကလာအဲတချို့မဖြစ်မနေလှုပ်ချင်ကြလုံးလို့လာအဲအဲ့လိုဖြစ်သွားလို့ထင်ပါတယ်ဟုတ်အဲအဲ့လိုပဲဖြစ်နိုင်ပါတယ်ဘာလို့လဲဆိုတော့customer ကငွေအဲတရက်နှစ်ရက်လောက်မကြိုက်တာဗောသူတို့မကြိုက်လို့ဗောပုံစံတော့ကျွန်တော်ပညာရှင်နေနဲ့ဟမ်ကျွန်တော်လားအာကြုံဘူးတာပေါ့ကျွန်တော်ဆောင်းပြောပြတယ်စပင်းညက်ဆရာတိုင်း complaint နဲ့မြေတန်းပါဖြစ်နေအောင်နဗန်းလုံးရမှာပဲနောက်ကြရင်ကျွန်တော်သင်တန်းကျောင်းမှာတောင်းစပင်းပညာသင်တာမဟုတ် complaint ပညာပါသင်ပေးလိုက်ပဲသိလားကျွန်တော်ကြာရှင်းနိုင်တယ်ဘာလို့လဲဟိုဘယ်တော့မှဆိုရင်မှားခဲ့ရင်တော့ကျွန်တော်ကတော့ကိုပဲဘယ်လိုခေါ်မလဲကိုဘလောက်ပဲမှန်နေမှန်နေကိုကပဲအမြင်နဲ့အောက်ကျခံပေးလိုက်တယ်ဘာမှမဖြစ်ဘူးဟို customer စိတ်ချမ်းသာရင်ပြီးရပဲဆိုရင်စိတ်ပဲဝေးထားရတာပဲဘာမှမဖြစ်ပါဘူးစူပေါင်းကျွန်တော်က90ကျော်လောက်ရထားပါတယ်ကျွန်တော်အော်စတြေးလျမှာတော့တော့ဘောနော်ဒီထိုင်ဝမ်အဲစင်ကာပူအဲ့လိုပြိုင်ခွဲပြိုင်ခွဲမှာကျွန်တော်ရဲ့တပည့်တွေရောကျွန်တော်ဒီကျွန်တော်ရဲ့သင်တန်းကျောင်းဆရာတွေကပါဒီမျိုးစုတွေကိုရထားပါကျွန်တော်တော့ဝင်လူအယောက်100လောက်ရှိရတဲ့မှာဝင်ပြိုင်ပြီးတော့စူးစားပြီးတော့စာစုထစိတ်တွေရထားဖြစ်ပါတယ်ဒီအခုနောက်ဆိုရင်ကျွန်တော်နောက်ဆုံးဆိုရင် UK ပေါ့နော်တကယ်ပါတော့မှပြိုင်နေ UK alternative hair show ကြီးမှာတော့ကျွန်တော်တကယ်ပါလုံးတော့တကယ်ပါလုံးပြန်တော့1 2 10နဲ့ဝင်ထားတယ်နှစ်နှစ်ဆက်တိုက်ဝင်ဘူးတယ်ကျွန်တော်အဲ့မှဆိုရင်ကျွန်တော်နှစ်နှစ်ဆက်တိုက်ဝင်ပြီးရင်ကျွန်တော်ဟိုဘက်နိုင်ငံမှာကျွန်တော်ကစပင်းညက်မဲသင်တန်းကျောင်းတွေဖွင့်ဖို့လဲကျွန်တော်ကိုခေါ်တယ်ကျွန်တော်ကကိုမသွားတာအော်စတြေးလျကလည်းကျွန်တော်ကိုသင်တန်းကျောင်းဖွင့်ဖို့ခေါ်တယ်ဘာလို့လဲဆိုတော့ကျွန်တော်ကကြာတော့ကျွန်တော်ကအင်ဂျင်နီယာတယောက်ကနေပြီးတော့ပြီးထားဆိုတော့ဒီစပင်းရဲ့ဒီဇိုင်းကိုစကတ်ဆွဲတတ်တယ် estimate လဲတွက်တတ်တယ်ကျွန်တော်ကဒီစပင်းကိုဘယ်လိုသွားမလဲကျွန်တော်ဆောင်ပြောသူပေါ့စပင်းတစ်ခုကိုညှက်လိုက်တယ်လူတယောက်ကညှက်လိုက်ပြီဒါအချက်ဆယ်ချက်ဆိုတာတဲ့အချက်ဆယ်ချက်တဲ့မကတဲ့အချက်လက်တွေသိရမှာဒါပေမဲ့မသိကြဘူးသူတို့သိရပါသိတယ်ဒီဂရီလောက်ပဲသိတယ်ဒီဂရီလောက်နဲ့စပင်ပုံဖြစ်မလာဘူးအဲဒီရဲ့ pattern line တွေ zone and session တွေအဲဒီဟာအများကြီးအများကြီးအများကြီးသိဖို့လိုတယ်ဒါပေမဲ့ပေါ်ပင်နေပဲလိုက်ကြတာများပါတယ်တချို့တည်းရပါတော့အဲစပင်လောက်ကတစ်ခါကြတော့တိတ်ပြီးတော့အရင်ကြီးမညင်ညွတ်ဘူးပေါ့နော်ဟိုညင်ညွတ်စစ်ကျင်တယ်တယောက်နဲ့တယောက်နဲ့ပြိုင်ဆိုင်မှုအခုဆိုရင်စပင်ဆရာတယောက်ပြဿနာတက်တယ်အဲတချို့ဆရာကြီးကဝိုင်းကူပြီးတော့ဒါကုညီရမယ့်ကိစ္စကိုမကူညီဘူးအဲသဘင်ဆရာအချင်းချင်းတော့မှာပဲတချို့ပုတ်ခတ်တာရှိသေးတယ်ဒါမလုံးတင့်တဲ့အရာလေးတွေပေါ့နော်ဟိုလက်တွဲပြီးတူတကွာပေါ့နော်ဒါသဘင်ဆရာတယောက်ဖြစ်သွားဆရာဆက်မတယောက်ဖြစ်သွားဆိုရင်ဒီထဲမှာခန်းစားချက်တွေအောင်နားလဲပါတယ်အဲ့လိုမျိုးပါဟုတ်အဓိကကျွန်တော်အခုရန်ကုန်မှာဆိုရင်တော့ဒီတောင်တုံးကို19ပေါ့နော်အဲ့မှာကျွန်တော်ဒီ6လပိုင်းလောက်ဆိုရင်ကျွန်တော်ရွှေ့မယ်ကျွန်တော်ပေါ့နော်အဲ3ထပ်တင်တန်းကြောင်းဆောက်ထားပေးပါတယ်ဟုတ်အဲကျွန်တော်ဆောက်ပြောကျွန်တော်ကဟို professional line ကိုလိုက်တာ business line ကိုလိုက်တဲ့လူမဟုတ်ဘူးကျွန်တော်ကပညာကိုပဲကျွန်တော်အတန်မွေးပွဲကြောင်းပြုတ်ပြီးတော့အောင်မြင်တဲ့ပညာရှင်ပဲမွေးထုတ်တာဟိုပညာကိုကျွန်တော်စီးပွားရေးဆန်ဆန်ကြီးလုံမစားဘူးတချို့ကြောင်မဟုတ်ဘူးပညာကိုစီးပွားရေးဆန်ဆန်လုံစားတယ်အရန်ယုံလွယ်တယ်အဲတစ်ခုတင်တန်းတက်ပြီးနောက်တစ်ခုတက်အောင်နောက်တစ်ခုတက်ချက်အောင်ဟိုစိတ်နဲ့ဆွဲဆောင်လို့talkie နဲ့ပေါ့ talkie နဲ့ပြည်ပြီးဆွဲစား level 1တက်ပြီးသွားပြီနောက်ထပ် level 2ကိုတက်ရမယ်ဒါမှမဟုတ်အစစ်မြစ်ဒီဟာကိုတက်ရမယ်ဒီလိုဟာကြီးတက်ရမယ်ဒီလိုဟာကြီးတက်ရမယ်တချို့ကြတော့ဂျင်းနဲ့ကြက်ထဲရောက်သွားတဲ့အချိန်မှာ CY side effect ဆိုတာရှိလာတယ်အာငါဒါတက်မှသင်တန်းတကူကြီးဆိုတာတက်မှ CY ဖြစ်တာမဟုတ်ဘူးနော်ကိုယ်တိုင်လုံးမှ CY ဖြစ်တာအတွေ့အကြုံဆိုတာအများကြီးလိုသေးရဲ့အဓိကလိုချင်တာက customer နဲ့ကိုယ်နဲ့အတွေ့အကြုံ fighting လုပ်ရမှာဒီအစောပြောတယ် complaint တွေရှင်းနိုင်သွားတဲ့တနေ့ကအောင်မြင်တဲ့နေ့ပဲအဲ့ကြောင့်အဲ့လိုမျိုးရှင်းနိုင်နေဆိုရင်အဆင်ပြေပြီအဲ့လိုမျိုးမရှင်းနိုင်သင်တန်းနေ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 ဟိုသင်တန်းတက်ဒီသင်တန်းတက်ဒီသင်တန်းတက်လိုက်တက်လို့မရဘူးအဲ့လိုလိုက်တက်နေဆိုပတ်ဆက်ပဲရှင်းရပတ်ဆက်ပဲကုန်ပြီးအိမ်တောင်ပေါင်ပြီးတော့ရောင်းစားပြရလိမ့်မယ်ဘာမှတော့ဖြစ်လာမှာမဟုတ်ဘူး online မှာပြောချင်တာကဟိုonline မှာတချို့ဆိုအလကားတင်ပေးရရှိတယ်လေအဲ့အလကားတင်ပေးရလေလိုက်ပြီးလေးလာလိုက်လေ YouTube မှာရှားလိုက်ကျွန်တော်ပြောချင်တာစပင်ကာလာဆေးဆိုးမလားတချို့တော့မသိရလေမို့အဲ YouTube မှာခက်ကပညာရှားတာရမ်းလွယ်တာပဲ YouTube မှာလေးမှွေနှောက်ပြီးတော့ရှား Google မှာလေးမှွေနှောက်ပြီးရှားအကုန်လုံးတွေ့တယ်ပြောချင်တာအဲဟိုစကားပြောတင်တန်းတက်မလားဘာတင်တန်းတက်မလဲဒါဒီဆိုအကုန်လုံးက YouTube ဆိုကဘာကြီးကလေးပေါ့လုံးဝပညာဆိုတာလုံးဝရှားလို့အလွယ်ဆုံးဖုန်းတစ်လုံးရှိနေတယ်ရှားရနိုင်ပြီလေအဲ့လိုမျိုးဖြစ်ချက်ကပတ်တာရှာပြီးတော့လာတက်နေတယ်ဆိုတော့ရှေ့ရဲ့အိမ်တိုင်ချုပ်ပြီးတော့ပေါင်ဖို့လာစဉ်းစားထားလိုက်တော့လုံးဝပညာဆိုတာကလူကိုယ်တိုင်လက်တွေ့လေ့လာကွင်းစင်းမှရတာဒီလိုမျိုးပါးစပ်နဲ့ပြောရင်နားနဲ့နားထောင်နေလို့ရတဲ့အရာမဟုတ်ဘူးပ
ไปซะมื้อสิอ่ะบ่เจ้าที่มันนี่มาสวยเจ้าโนที่เจ้าโนตินแดงจองสิเดRC 4แท้บ่เนาะที่ยางกงมาสวยเจ้าโนได้สอดทาสิเดไอ้หลุมนี้สิเดเจ้าอ่ะซะบอกอยู่บ่เจ้าอ่ะซีบ้ายอยู่ยันตั้วได้หลุมบ่ฮู้แต่คาจ้ะတော့โหบ่รู้ห่มเนาะยันนี่เจ้าอ่ะปะสะกูยันไม่ชาเกออูปัญญาเนี่ยออมเนี่ยตะเป็ดอยู่เป็นมวยทุบพี่แล้วชาล่ะစာဝတ်ကြတော့ကျွန်တော်အင်ဂျင်နီယာတက်ဆိုတော့ကိုယ်တိုင်ဒီဇိုင်းဆွဲတာဆိုတော့ဟိုအကုန်ကြက်တက်တာပေါ့တော့သူမြောက်အပ်မယ်ဆိုရင်တော့3,000 4,000 လောက်တော့ကုန်တာပေါ့ခုခေတ်နဲ့စောင့်မယ်ဆိုရင် 3,000 4,000 ဆိုတာဒါဒီဇိုင်းကတင်ကိုပေးရဆိုရင် 80 လောက် 60 လောက်တော့ပေးရမှာပေါ့နော်ဒါကျွန်တော်ကိုယ်တိုင်ဒီဇိုင်းဆွဲရဆိုတော့ကျွန်တော်တက်ကဒါတိုက်ဒီဇိုင်းဆွဲဖို့ဆိုတာကျွန်တော်တက်ကလွယ်လွယ်လေးပဲဘာလို့ဆိုတော့ကျွန်တော်ကဒီပြီးထားရဲ့ကိုယ်ရဲ့ line နဲ့ကွက်တီဖြစ်နေတာဆိုတော့အဲတော့ဘယ်လိုပဲဖြစ်ဒီ type တစ်ခုကိုစောက်တာတဲ့ဘယ်ဟာဘလောက်ကုန်မယ်ဘယ်ဟာဘလောက်ကုန်မလဲအုတ်ကဘလောက်ကုန်မယ်ဆိုတော့ကျွန်တော် estimate ကကောင်းကောင်းတွက်တတ်တယ်လေဒါကတော့ဟိုပေါ့ကျွန်တော်ရန်ကုန်ကတော့ဒီဒေါ်စီကျွန်တော်3တက်4တက်လောက်ထားတယ်ဆက်တက်မယ်ပေါ့နော်အဓိကကျွန်တော်ကအရန်စူးစားခဲ့ရတာကျွန်တော်ဒီစုတွေဒါနိုင်ငံတကာကိုသွားတယ်ဈေးစကားဆိုမလွယ်ဘူးဒါကျွန်တော်ရဲ့ဒါပတ်ဆက်ပဲအများကြီးမရှိပါဘူးအခုကတင်တန်းဈေးကြီးကျွန်တော်ကအရန်ချပေးထားတယ်ဘာလို့ဆိုတော့စီးပွားရေးတွေကျက်တဲလို့လေအရင်တော့ကျွန်တော်ရဲ့တင်တန်းကြီးက25သိန်းတော့ရှိတာအခုဆိုကျွန်တော် 8 သိန်းတော့နဲ့ချတင်တာအာကျွန်တော်ချတင်လိုက်တာဘာလို့လဲဆိုကျွန်တော်ကအရင်တော့ပညာမာနထက်အခုကဘာဖြစ်လဲဆိုတော့ကိုယ်နိုင်ငံမှာရှိနေတဲ့လူတွေလေဟိုကိုယ်တိုင်လည်းတင်ပေးတယ်ဟိုအရေးသွေးများမွေးထုတ်ချင်လို့ကျွန်တော်ဈေးကိုချတာချပြီးတော့ပညာရော့မသွားဘူးလုံးဝနှစ်စင်ရာတက်ပတ်မွမ်းမံတင်တဲ့အလကားတော့ကျွန်တော်စီမှာတစ်ခါတည်းနောက်မတက်မချင်းနဲ့တင်ပေးတယ်နောက်တင်တဲ့တစ်ခါခွင့်ယူထားရင်9နှစ်လောက်လေးမှလာတက်လဲရတယ်အဲ့လိုမျိုးနောက်ပြီးကျွန်တော်စီကံစိတ်တက်ပိုင်းဆိုင်အကုန်တင်ပေးတယ်အဲ့လိုမျိုးတင်ပေးတဲ့ခါကျတော့ကိုကဩအခုကပတ်ဆက်ဈေးတွေတက်ပစ္စည်းစင်းလုံးတွေရမ်းတက်တယ်လေတက်တဲ့ခါကျတော့ဟုတ်ပါအဲ့လိုမျိုးတက်တဲ့ခါကျတော့ကျွန်တော်ကဒီဟာကြီးကိုငါဈေးတက်မတက်ဘူးငါကိုရှိရဲ့ဈေးတောင်ကျွန်တော်ကဘာလုပ်ပလိုက်တာချပလိုက်တာအကုန်လုံးတက်တယ်ကျွန်တော်ဈေးချပလိုက်တယ်ဘာလို့ဆိုကျွန်တော်ကဒီလိုပတ်ဆက်တန်ဖိုးရှိနေတဲ့ဈေးကြီးနေတဲ့ချိန်ကြီးမှာအကုန်လုံးဆက်ဆက်ဈေးတက်နေတဲ့ချိန်မှာကိုမလုံရဘူးအဲ့လိုမျိုးမှာပုံမှန်ဈေးတက်မယူရဘူးကျွန်တော်မှာစီကန်းရှိတယ်ကျွန်တော်တို့ကကျွန်တော်မှာကျွန်တော်မလုံတဲ့အရာဆိုကျွန်တော်ကမလုံဘူးအပူမီးလဲကျွန်တော်တို့ကမစားဘူးအဲ့လိုမျိုးဆိုတော့ကျွန်တော်ကဟိုကျွန်တော်မျက်နှာကိုကြည့်သိတယ်ကျွန်တော်ကစိတ်ချမ်းသာတယ်ပတ်ဆက်အကျိတ်ကျိတ်တဲ့ချမ်းသာတောင်ကျွန်တော်ကစိတ်ချမ်းသာတဲ့တည်းမှာပါတယ်အားကြောင့်မို့ကွာကိုယ့်ရဲ့ဘဝစတိုင်ကရိုးရှင်းပါတယ်ဒီလိုလေးပဲသွားတယ်ဒါတွေကကျွန်တော်ရင်းခဲ့တဲ့ပတ်သက်တွေပဲအခုဆိုရင်ဒီနိုင်ငံတစ်ခုကိုအော်စတြေးလိုနိုင်ငံမျိုးတစ်ခုကိုသွားမယ်ဆိုရင်အနည်းဆုံး300အဲခုံးပါသွားစိတ်တွေလာစိတ်တွေနေစိတ်တွေကျွန်တော်ဆိုအော်စတြေးလမှာဆိုတလားလောက်နေခဲ့လားတလားလောက်ပြိုင်ပွဲတွေပါတယ်အကုန်နေခဲ့လောက်ခဲ့မိတ်ကတင်တန်းနေတယ်ပြီးခဲ့ဟိုဘက်မှာလည်းကျွန်တော်ခေါ်တင်ပြီးခဲ့တာအဲအဲ့လိုမျိုးပေါ့ကြံတာမပြောနဲ့ယူရီးယားလိုနိုင်ငံမျိုးသွားရင်ဆိုအနည်းဆုံး10သိန်း15သိန်းဆိုတော့ကုန်တော့မှာအဲအဲ့လိုခစ်ဖြစ်သွားပြီဒါကျွန်တော်တပည့်တွေရောကျွန်တော်သင်တန်းကျောင်းဆရာတွေပါကြိုးစားခဲ့တဲ့စုတွေဒါရဲ့ကျွန်တော်ရဲ့တန်ဖိုးမဖြတ်နိုင်တဲ့လေ့လာခဲ့တဲ့အရင်းအီးတွေပဲဒါပေမဲ့ကျွန်တော်ကပျော်တယ်ဘာလို့လဲဆိုတော့ကိုတိထားတဲ့တတ်ထားတဲ့ပညာတွေကိုကိုယ့်နိုင်ငံမှာပြန်ပြီးပေးဆက်ရတာကိုတပည့်တွေကဆိုင်တိုင်းဆိုင်တိုင်းမှာအရန်တော်နေတဲ့တပည့်တွေတွေ့ရတဲ့ခါမှာကိုကအဲ့ဒါကိုပို့ပြောတာအဲအဲ့လိုမျိုးစီးပွားရေးလုပ်မယ်ဆိုတော့ကျွန်တော်တခြားစီးပွားရေးလုပ်တတ်ပါတယ်တခြားစီးပွားရေးပဲကျွန်တော်လုပ်ဖို့စဉ်းစားမှာအာကျော်တာပေါ့ဘာလို့လဲဆိုတော့အရင်တော့ကျွန်တော်တက်ကြည့်တယ်လူ100ယောက်ဆိုရင်25သိန်းဆိုရင်ကို350အခုဆို8သိန်းလူ100ယောက်ဆိုသိန်း80ပဲဘာဖြစ်လို့လဲဆိုတော့အဓိကကတော့ကိုကဒါမဲ့ဟိုလူတိုင်းစီတက်နိုင်သွားတယ်အဆရာချမ်းလုံးနဲ့တင်မှုသွားတယ်ဆရာချမ်းလုံးစီမှာတင်ခြင်းသွားတယ်ဆိုပေညက်ကဈေးနှုန်းတော့မရှိပါဘူးကျွန်တော်တို့တင်ပေးရဈေးနှုန်းကကျွန်တော်ဈေးချလိုက်လို့ဟိုဘယ်လိုပဲချင်နေနေကျွန်တော်ကတော့တင်တဲ့ဈေးနှုန်းတွေချတင်တာပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်ဘူးမှာရှင်းတာလည်းမဟုတ်ဘူးဘူးမှာဖိုက်တာလည်းမဟုတ်ဘူးကိုပဲရှင်းတာဘယ်လိုရှင်းလဲကိုနိုင်ငံမှာရှိနေတယ်ပတ်ဆက်ဈေးတွေရမ်းတက်နေတယ်ကိုတက်မယူဘူးကိုချယူတယ်ကျွန်တော်ဘာဆိုက်ရလို့လဲကျွန်တော်ဘာမှမဆိုက်ရအောင်ကျွန်တော်ပညာပဲပြရတယ်ကျွန်တော်ဝန်ထမ်းနဲ့စားစိတ်တောက်စိတ်နေစိတ်ဒါပဲရှိတယ်လေအာပုံမှန် level လောက်ပါပဲအရင်နဲ့ဒီလောက်ပဲဒီခုလည်းဒီလောက်ပဲကျွန်တော်ထင်တယ်ဒီလိုဈေးချတော့ပိုတော့တက်လာရလို့ယူဆလို့ရတယ်ဟုတ်တယ်ပုံများလာရလို့ပုံများလာတာပေါ့နော်ဟုတ်ဘာဖြစ်လို့ဆိုဟိုနိုင်ငံခြားခီးစင်နေတိတ်မသွားတော့ဘူးလေနိုင်ငံခြားခီးစင်နေမသွားတော့ cost တွေကညော့သွားပြီလေအရင်ကဆိုရင်တစ်နှစ်ကိုမသွားဘူးဆိုရင်တစ်လောက်ကိုနိုင်ငံသားခီးစင်တစ်ခေါက်လောက်သွားတယ်အဲတစ်နှစ်လုံးဆိုရင်အဲ12ခေါက်ခေါက်20ဆိုတာခဏလေးရယ်ခဏသွားရတယ်အခုဆိုရင်အဲ့ထက်မှရင်းနှီးမြှုပ်နှံမှုကမရှိတော့ကိုယ့်တို့ပတ်ဆက်ကစုမိတာပေါ့အဲ့ပေါ့အဲ့လောက်တော့ဟိုပါပေါ့ तू ကခံမန်းလို့တော့မရဘူး तू ရဲ့ဝင်ငွေက
Pablo so, mienya le mesiu, jono wa tenang kala lila so, jono ya baca ku cuba jau, ni kong lebe cuba pi de de jau, kamen lu roti miao, jono wa Pablo so, wenya la le si de do, mmo wenya la le si de, ame tenang malo dua lo pi niya niya be, cuci caj ame siu, mandiri sulai miah de, asal ni de lu de miah de, asal ni de su keli de lo jau pionkai lo, niya su sunya lo ah, cuci caj ame siu, mandiri tenang jau sulai, yang kong tenang jau sulai lo be, kau ni gua mu lo, kau jai, keli de niya la pion le pion kau ni, asal thay tu lo ting ting niya le miba ilu pion niya. Kau dah tak mili, yang kau masuk mana mana masuk mana jauh siapa tu, bila lupa ni, kau matuan ni, tiap matuan ni, pada naik tu, cenderung sahun tamu sahun si kena berita ni, dia macam, mui siwa bayam, lomba lomba kau, alai lomba tu cenderung kau jauh top, si kena cije, cenderung tenang jauh ah, cenderung tenang jauh ah, binyak sih pihon ni lupa pekora, cenderung sih lalai lupa, sebab binyak mian nobi lomba tajin ni, tajin ni lupa pekora, cenderung tu cenderung mah pekoh. Tenang tak cina soalnya, cina mandiri masa cina monohai ngasal lima print habar eh, yang kau so ikut so town kau seko eh ni si lama, emak print habar eh tu no, kuke emak malah tahu ciri dia habar eh, channel lah pun tenang jauh bano, dah lor cina jaga le suatu segi bah, nengen kah su Australia, Jepun, no, miahibe ni saya ni tengah cuci jaga ya su deh bo, dah le dia cina PT le deh, dah le biar macam cina apa dia bo, PV soalnya cina Tenang ni, aku yang kau masuk tahun kau sekolah, aku ada duit. Jono asalnya free. Baik, tenang je. For no, senarai tinggi, lekah kamera tinggi dia. Ada kah baik, no, tenang senarai tinggi kamera tak tinggi aja. Jauh jauh malay, jono di pesis malay, cuci nai malay, cuci nai pergi tayu. Jema canda malay itu, nak konsep tak malay, sihir malay.